ားလုံးပဲမင်္ဂလာပါရှင်ဖရီကင်ဖက်ဘလောက်နေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကတော့အရန်လွယ်ကူပြီးတော့မှစားကောင်းတဲ့ပန်းပွင့်သုံးနည်းလေးကိုလာပြီးမျှဝေတာဖြစ်ပါတယ်ဒါတော့15မိနစ်ခန့်ပြုတ်ပြီးတော့မှရေစစ်ထားတာပါဒီထဲကိုကြက်သွန်နီထည့်မယ်ပြီးလို့ရှိရင်ခင်းချင်းတီထည့်မယ်ပြီးတော့နန်းနန်းပင်ပြီးရင်တန်ပယူပေါ့နော်တန်ပယူတီကိုနှစ်ထည့်မယ်ပြီးတော့မြေပဲလော်ပေါ့เนาะထောင်းထားတာလေးထည့်မယ်ပြီးရင်ကျက်သွန်ဖြူစီကျက်လေးထည့်ပါမယ်ပြီးရင်ရတာအတွက်ငံပြားရင်ပေါ့เนาะငံငံပြားရင်ထည့်မယ်ပြီးရင်စားအနေငယ်ထည့်မယ်ဒါကြတော့ဟိုအပေါ်စားတဲ့သူအတွက်ပေါ့เนาะအရင်တုတ်ထားတာအားတော့အပေါ်စားတဲ့သူနဲ့အဆက်မစားတဲ့သူအတွက်ပေါ့နော်ဖယ်ထားပေးလိုက်မယ်ပြီးတော့ကင်မကြိုက်ချင်တဲ့ဆက်လေးပြန်သုံးမယ်နော်ဒီကျဲကိုငရုတ်သေးစိမ့်ထည့်မယ်ပြီးလို့ရှိရင်အလော်မုတ်ပါထည့်မယ်နော်ဆက်ဆက်ကလေးပြီးရင်စားလက်ထပ်ထည့်မယ်ပြီးတော့အချင်းလက်ထပ်ညှစ်မယ်ဒါတော့သမအောင်နဲ့ပြီးသွားလို့ရှိရင်အရန်ရတာရှိတဲ့ချင်းငန်ဆက်ပန်းပွင့်တုပ်လေးရပါပြီအရန်လွယ်ပြီးတော့စားလို့ကောင်းပါတယ်သူငယ်ချင်းတို့လည်းလိုက်လို့စားကြည့်ကြပါနော်ဗီဒီယိုကြည့်ရှုပေးတော့ကျေးဇူးများတင်ပါတယ်နော်နောက်ဗီဒီယိုချင်းပြန်တွေ့ကြမယ်အားလုံးပဲတတား